တော်မိခင်ဤစကားသုံးခွန်းနာဆုနှုတ်ပိတ်မျက်စိမှိတ်သည်အဟိတ်မပြာရုပ်တရားကိုမေတ္တာမျက်ပြန်တိုက်ဖြတ်နှွန်၍တောင်းလန်ဝင့်နိုင်ပါစေတော်ကြီးနိုင်ငယ်ညင်းကိုစိတ်ကျင်းအောင်ညှိုးပြင်းမုံထားရုပ်တရားကိုမေတ္တာတက်နှံတိုက်ဖြတ်နှွန်၍တောင်းတန်ရင့်နိုင်ပါစေတော်မျက်နာရွေးချယ်ကြီးနှင့်ငယ်ဟုလူဝဲခွဲကြရုပ်တရားကိုမေတ္တာညက်ဆန်တိုက်ဖြတ်နှွန်၍တောင်းပြန်ဝင့်နိုင်ပါစေတော်မင်းသူဝ1956 59 ဩဝေမဂ္ဂဇင်း